ကျွန်တော်ကအခုကမဲသားရှောင်းလာတော့ကျွန်တော်ကအခုဝက်နဲ့ရိုးနဲ့ဆီဖူးလေးနဲ့လည်းစားတယ်ပြီးတော့ရေခဲမောက်ရေခဲမောက်အခုတော့ဘင်းစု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 လေးကလည်းကောင်းလေးရနော်ပုံလေးကကျွန်တော်ကဟိုဟိုတဲ့အသီးနဲ့စားတယ်ဒီနေ့ဘူးဘယ်ရီစားတယ်အာပို့တော့စားလို့တော့ချောင်းဆိုးနေတာအတက်ပဲဒီကကျွန်တော်လည်းဒီမာရန်ကမာစီးတယ်ပေါ့နော်နံပါတ်ကြီးဆိုင်ရတဲ့ကိုဆိုင်အောင်လည်းနံပါတ်ကြီးဆိုင်ဆိုင်အဖြစ်ဖြစ်ချင်တဲ့ပုံစံမျိုးလည်းဒီအရဆိုင်ဖန်တီးဖြစ်တာပေါ့။ဒါကိုရီးယားဆိုင်လည်းရှိတယ်၊ကိုယ်ဆိုင်ရလည်းလည်းဖူးတကြလေးဖြစ်ချင်တယ်အဲ့လိုပေါ့။ကိုရီးယားအတိုင်းပဲပေါ့။ကိုရီးယားရဲ့ရတာရဲ့အနည်းဆက်ဆုံးဖြစ်မှန်းကိုရီးမြန်မာရဲ့ပတ်သက်နဲ့လည်းအဆင်ပြေမှာပေါ့။အဲ့လိုပုံစံမျိုးတော့တတ်နိုင်ဖို့ဖန်တီးထားတာ။ဟုတ်ရဲ့မင်္ဂလာပါ။ဟောကျွန်တော်ကတော့လင်းအောင်ဖြစ်ပါတယ်။ဟောဒါဒီနေ့ကဆိုင်ရှင်နှစ်ယောက်ပါ။ဒါဆိုင်ရှင်နှစ်ယောက်ပေါ့နော်။ဒါကျွန်တော်ငယ်ငယ်ချင်းရဲ့ဆိုင်လေးပေါ့နော်။ကိုရီးယားပြန်ပြီပေါ့။ကျွန်တော်ကအခုကမဲသားရှောင်းလာတော့ကျွန်တော်ကအခုဝက်နဲ့ရိုးနဲ့ဆီဖူးလေးနဲ့လည်းစားတယ်။ပြီးတော့ရေခဲမောက်ရေခဲမောက်အခုတော့ဘင်းစုလေးကလည်းကောင်းလေးရနော်။ပုံလေးကကျွန်တော်ကဟိုဟုတ်တယ်အတင်းနဲ့စားတယ်ဒီနေ့ဘူးဘယ်ရီစားတယ်အာပို့တော့စားလို့တော့ချောင်းဆိုးနေတာအတက်ပဲအေးရောအေးရောအရန်ကောင်းတယ်စက်သားမလာအဲ့ဟာအရန်ကိုကောင်းတယ်ပြီးလို့ရှိရင်စက်သားကျော်ရဲ့အဲသူ့ရဲ့ခရစ်ပီဖြစ်တာတွေနောက်တစ်ခုကသူ့ရဲ့ taste ကအဲတခုဆိုလို့ရှိရင် तू က sauce အချို့ကိုရီးယား sauce အချို့နဲ့ကြောက်ထားတယ်တခုဆို original အရတာပေါ့နော်နောက်တစ်ခုကကြတော့ तू က spicy ဖြစ်အောင်လို့မာလာနဲ့ကြောက်ထားတယ်အဲ့ဒါဆိုစွီအကြိုက်ဆုံးပဲပြီးတော့ခောက်ဆွဲတွေဆိုလို့ရှိရင်လည်းစွီကအမဲသားနဲ့ဟောဝတ်သားမစားဘူးဆိုတော့ဟို seafood နဲ့စားတယ်ပေါ့အဲ့လိုမျိုးမာလာအရတာအရင်ကြိုက်တယ်အဲ့အရတာ taste အရင်ကောင်းတယ်ပေါ့ Taiwan Sichuan ပေါ့အဲ့လိုမျိုးဟုတ်ကိုတိုင်းမှချက်ပြီးတော့ခုဒီ kitchen မှာရှိတဲ့သူကျွန်တော်ပြန်တယ်သူက main chef ပေါ့ဘာမင်းချက်ပေါ့ဒီကကျွန်တော်လည်းဒီမာရန်ကမာစီးတယ်ပေါ့နော်နံပါတ်ကြီးဆိုင်ရတဲ့ကိုဆိုင်အောင်လည်းနံပါတ်ကြီးဆိုင်ဆိုင်အဖြစ်ဖြစ်ချင်တဲ့ပုံစံမျိုးလည်းဒီအရဆိုင်ဖန်တီးဖြစ်တာပေါ့ဒါကိုရီးယားဆိုင်လည်းရှိတယ်ကိုဆိုင်ရလည်းဖူးတကြလေးဖြစ်ချင်တယ်အဲ့လိုပေါ့ကိုရီးယားအတိုင်းပဲပေါ့ကိုရီးယားရဲ့ရတာရဲ့အနည်းဆက်ဆုံးဖြစ်မှန်းကိုရီးမြန်မာရဲ့ပတ်သက်နဲ့လည်းအဆင်ပြေမှာပေါ့အဲ့လိုပုံစံမျိုးတော့တက်နိုင်လို့ဖန်တီးထားတာကိုရီးယားရတာကြောင့်နည်းနည်းပေါ့တယ်ဟုတ်ပေါ့တယ်အလေးလေးပက်ကိုသွားတာမြန်မာမှုလည်းနည်းနည်းလေးပြူထားပါဘာလို့လဲမြန်မာတွေကြိုက်အောင်မြန်မာတွေစားတာဆိုမြန်မာအရတလေးနဲ့နည်းလေးမှ miss တီးလို့ထားပါဟုတ်ငယ်ဦးဒီ level ဆိုလဲ1 2 3အဲ့လိုကိုစိတ်ကြိုက် level 4 13 တအားပြောနာ level 4 trauma ဆိုဟုတ်တယ်ဆရာအရန်စတာစား13တအားပြောနာတအားပြင်ဆင်ခဲ့တာအဲ့လိုဟာဘာမှမစားခဲ့ဘူးတဲ့မင်းနာဟုတ်တယ်တအိမ်လုံးခေါ်လာတာပါရှင်တရစာတတာတတာပေါ့မြူပန်းက तू main chef ကိုဈေးနှုန်းမှာတော့ကျွန်တော်ဒီအနည်းဆုံးကတော့ 12,900 ဆောင်းပဲပေါ့နော်ဈေးများဆုံးကတော့ 16,900 ပေါ့ဒီကပေါ်ကတော့ကျွန်တော်ဒီအဲဟိုခေါက်ဆွဲထဲမှာထည့်တဲ့ recipe steak ရောနော်ဟိုကျွန်တော် site ပုံစံမျိုးတွေအဲ့ဒါလေးကိုထပ်ထည့်မယ် topping တွေထပ်ထည့်မယ်ဆိုလို့ရှိရင်တော့ဈေးကြီးဆုံး 16,900 ဖြစ်ပါမှာပေါ့နော်ပုံမှန်စဆိုင်တော့ဈေးနှိမ့်တော့ 16,900 ဆောင်း 16,900 ဆိုရဲ့ menu ကလူ2ယောက်လောက်စားလို့ရတယ်နော်စားလို့ရတယ်နော်တော်တော်လေးကိုများတာ portion များတာ portion များများတယ်2ယောက်လောက်အစီစားလို့ရတယ်အဲ့ဒါမှာတော့အားလုံးက17မျိုးရှိတယ်ပေါ့နော်။ဟုတ်ဒီကကတော့ကျွန်တော်ကိုရီးယားခောက်ဆွဲနဲ့ဆိုလို့ရှိရင်4မျိုးလောက်သွားမယ်။ပြီးရင်တရုတ်ပုံစံမျိုးနဲ့3မျိုးလောက်သွားမယ်။ဒါနဲ့ကကိုရီးယားနဲ့တရုတ်ကို fusion လုပ်ထားတဲ့ခောက်ဆွဲထပ်ထုတ်တာပေါ့။ကိုကကိုကကတော့ရုံမျိုးတရားရကလည်းရှိပါတယ်။လာစားကြည့်ပါလို့နော်။တကယ်ရတာတော့လာစားတဲ့သူတိုင်းလိုကြိုက်ပါအောင်။ဟုတ်ကဲ့ပါ။လာစားကြည့်ပါလို့ဆွေရလည်းဖိတ်ခေါ်ကြပါတယ်။လင်းအောင်ခေတောင်ချောင်းဆိုးအောင်ကိုစားထားတာရေးအဲ bin bal bin su bin su တေကိုလေ။အာလာစားကြည့်ပါအရင်ကောက်ပါလေ။အရင်ကောက်တယ်တကယ်ကောက်တာ။ဘာမှခံတယ်ဝေဇနာလမ်းမပေါ်ဝေဇနာလမ်းဝေဇနာနဲ့ဟီရီလန်တောင်းနုတ်စ်နူဒယ်ဆိုရဲဆိုင်လေးပါရှင်တကယ်ချစ်စရာကောင်းတဲ့ဆိုင်လေးပါဟုတ်ဟုတ်ဟုတ်ကဲ့ဟိုလာစားကြည့်ပါနောက်နောက်မရစီရပါဘူးရတာဟုတ်ဟုတ်ရတာဟိုလိုအကောင်းဆုံးပေါ့နော်ကျွန်တော်ထင်ထားတဲ့အတွက်ကြောင့်လာစားကြည့်လို့တကယ်ကိုအဆင်ပြေတာရှိရင်လည်းကျွန်တော်ဘက်ကလို့စားစားရပြင်ဆင်ပြီးတော့ပြန်ပြီးတော့လုပ်ပေးတာမျိုးတို့ပြန်ပြုပြင်ပေးတာမျိုးလုပ်ပေးပါမယ်ဒီက customer လာလို့ဒီကိုမင်ယူရဲ့အရသာနဲ့သူတို့နဲ့အဆက်ဟက်မတည့်လို့ဆိုလဲသူတို့အဆင်ပြေတဲ့အထိကျွန်တော်နေနဲ့အဆင်ပြောင်းလုပ်ပေးပြီ။ဟုတ်။အစ်စ်ပြင်ပြင်ထည့်ပေးရ။နင်လိုလူမျိုးကတော့ကြောက်ဖို့ကောင်းတာ။အစ်စ်ပြင်ထည့်ပေး။ဟုတ်ကဲ့။လိုးနေလို့ဟုတ်ဘူး။အေးထက်ထက်ပြအဖတ်တက်တဲ့။က
တကယ်ပါကျွန်တော်တို့ဆိုဒီဆိုင်လေးမခွင့်ခင်တည်းကဒီဆိုင်လေးဆိုဝေဒနာလမ်းအပေါ်မှာရှိတာပေါ့နော်မီးလေးကလည်းအဝါလေးနဲ့ထင်းနေရလို့ဆောက်ဆွဲချစ်သူတွေဆိုရင်တော့ဒီဆိုင်လေးကအပြင်ပန်းအကြည့်ုံနဲ့ဟောလို့စားခြင်းစပွဲဟောလို့ပုံစံလေးဖြစ်နေရပေါ့နော်ကျွန်တော်ဒီဆိုင်လေးမခွင့်ခင်တည်းကျွန်တော်တွေ့တယ်ဒီလမ်းကဖြတ်သွားတယ်အာဒီဆိုင်ဖွင့်တော့သွားစားမယ်ဆိုပြီးပြီးတော့မှဆိုင်ပိုင်ပြန်ကကိုငယ်တငယ်ချင်းဖြစ်နေအဲ့တော့အားအဲ့ဒါဆိုရင်တော့အတော်ပဲဆိုပြီးတော့အတော်ပဲဆိုအခုဆိုဆိုင်ဝင်ဖွင့်ခင်တည်းတောက်လျှောက်စားနေရတာအရန်ကောင်းပါတယ်တကယ်ကောင်းပါတယ်အဲ့တော့တကယ်လာစားဖို့လည်းဖိတ်ခေါ်ပါတယ်โอเคดีไซน์ผ่นมวยเลยก็อดิก็ดีไซน์ผู้ดีไซน์เลี้ยวผ่นน่ะแล้วจนเงยตังเงินโหจนเนี่ยเงยเลี้ยวเนี่ยบอร์ดาซองมาตุตุดีជីแก่เงยตังเงินอ่ะเนี่ยพี่ก็ดีเพ็ดတော့จนดีไซน์ผ่นมวยเลยลาเป็ดตาบาครับอ๋อบาเลี้ยวเปลี่ยนลาแก่เลยสรเอาจนជីๆมาๆบาเว้ยเปลี่ยนลาบาเลยลุกแค่เลยสรจนมะนัดแท้อ่ะเนี่ยพี่ก็อะกุที่บาไม่ซ่าหรอกบาซ่าหรอกแล้วข้าวซ้วยใส่สรเอาเอลออสาคันแม้ๆซ่ามาสรเอาเอลอบาไม่ซ่าเป้เนี่ยပြင်ဆင်ခဲ့တယ်ပြီးတော့ကျွန်တော်အမေကိုလည်းခေါ်ခဲ့တယ်ကျွန်တော်ညီလေးတွေကိုလည်းခေါ်ခဲ့တယ်ပြီးတော့ကျွန်တော်တို့အမျိုးတွေကိုလည်းခေါ်ခဲ့တယ်တေလုံးကောပဲဘာလို့လဲအရန်စားလို့ကောင်းလို့လေခေါ်ဆဲဆိုင်လေးကဟုတ်နီးရင်နီးရင်ဆွေမျိုးတွေပါခေါ်လာဝင်းတော့ဝင်းတော့တယောက်တည်းပဲပေါ့ပါဆဲပါဆွဲတာအဲဒီဆိုင်လေးဆိုရင်ကျွန်တော်အဓိကငယ်တငယ်ချင်းဖြစ်တော့ဒီဆိုင်လေးဖွင့်ခင်မှာကျွန်တော်လာစားခိုင်းတာပေါ့နော်အရန်စားလို့ကောင်းပါတယ်ဟိုအဓိကတော့တို့ကိုရီးယားခောက်ဆွဲလေးရောင်းတယ်ကိုရီးယားခောက်ဆွဲမှာအမဲသားလည်းရတယ်အမဲသားမစားချင်တဲ့လူတွေကဆီဖူးနဲ့ရတယ်ပြီးတော့ဝက်နံရိုးတွေနဲ့လည်းရတယ်သူကဈေးကတော့14,000-15,000လောက်ရှိပေါ့နော်ဒါပေမဲ့ပိုရှင်ကအရင်များပါတယ်အဲ့လိုတောင်ကြီးလိုပဲပိုရှင်ကအဲ့လိုတော်တော်များပါတယ်တော်များကျွန်တော်ဆိုလာတိုင်းအဲ့လိုတောင်ကြီးလိုကျွန်တော်ဆိုလာတိုင်းအဲ့လိုတယောက်တည်းစားရင်မကုန်ဘူးအပွဲကိုနှစ်ယောက်စားရပါတယ်ဟုတ်တယ်အများကြီးပါတယ်အများကြီးပါတယ်ပြီးတော့ရေခဲမုန့်လေးဆိုလဲအဲ့လိုတည့်ရသီးလေးတွေစတော်ဘယ်ရီလေးတွေနဲ့အဲ့လိုရေခဲမုန့်လဲတောင်ကြီးလိုပဲဒီဆိုင်ရရတယ်ကတော့တောင်ကြီးလိုပဲပုံနေတာသူတော်စားတော့ကောင်းပါဒီဆိုင်မကဒီနုပေါ့နုနူဒယ်ဆိုင်လေးပေါ့နော်အများကြီးအောင်မြင်ပြီးတော့နုမှမစားရင်အဲ့လိုအိမ်မပြောစားမဝင်ဖြစ်လောက်တဲ့အထိကိုဆိုင်ကြီးကအရန်နာမည်ကြီးပါစေလို့ကျွန်တော်ကဒီစုမုံကောင်းတောင်းပေးပါတယ်မဲလေးရောက်နေတော့ဗောနော်ခါဆွဲဆိုင်ဖွင့်ပွဲလေးရှိရဲ့ဗောအဆက်တယ်လာလို့ဒီနေ့လင်းရောက်ခင်တဲ့တူတက်ဖြစ်တာဖြစ်ပါတယ်ဟုတ်အဲသူက taste ကခုနစားကြည့်ရဆိုလို့ရှိရင်အဲကိုရီးယားအဓိကကိုရီးယားခောက်ဆွဲဟိုမှာကိုရီးယားနိုင်ငံနေပြီးတော့ recipes တွေကအဲ့ဒီကနေတင်သွင်းတာဖြစ်ပါတယ်အဲတကယ်ကိုကိုရီးယားအရသာစစ်ကိုခံစားရမှာဗောနော်နောက်တစ်ခုက Vietnam ခောက်ဆွဲရှိမယ်ပြီးတော့သူက Taiwan ဒီစချွမ်းမာလာအရသာလည်းရှိပါမရှင်ဟုတ်ကဲ့ဆိုင်လေးကချစ်စရာလေးတကယ်ပဲအဲ့လိုမျိုးကိုရီးယားရောက်သွားတဲ့လူလေးပေါ့ဖန်တီးထားတာဆိုင်လေးကတကယ်ချစ်စရာကောင်းပါတယ်ပြီးတော့ sweet ခုနမေးကြည့်ရပါတော့ခောက်ဆဲဆိုလို့ရှိရင်သူကနှစ်မျိုးရှိရပါတော့ဂျုံနဲ့ဆန်နဲ့ပေါ့အဲဂျုံနဲ့ကတော့စားရတော့ပိုများတယ်လို့ပြောပါတယ်သူခောက်ဆဲကပိုရှင်တော်တော်များတယ်ရှင်တပွဲဆိုလို့ရှိရင်သူကတသောင်းကျော်ကနှစ်ယောက်စားရမှာပေါ့နော်အဲကြည့်လို့ရှိရင်တော့ဈေးရုပ်ရည်ကြည့်လိုက်တော့များတယ်လို့ထင်ရပေမဲ့သူကအဓိကနှစ်ယောက်စားလောက်ဖြစ်နေရရဲ့အဲ recipe စီကသူကအရန်ကိုကောင်းတဲ့ဟာတွေတင်သွင်းထားဖြစ်လို့ပေါ့နော်ဟုတ်ဆွေ level 3ဒီစားအဆက်ဆုံးဝင်စားပါတယ်အဆက်ကြိုက်လို့ပါဟုတ်အဲခောက်ဆွဲလဲကြိုက်တယ်ပြီးတော့ဒီကခုနကအဲကြက်ချီတောက်မှလာလာမသိအဲ့ဒါဆိုလဲအရန်ကောင်းတယ်ပြီးတော့ကြက်သားကျော်လဲအရန်ကောင်းပါတယ်ဟုတ်ကြက်သားကျော်ဆိုရင် तू ကမာလာရှိတယ်ရိုးရိုး original ရှိတယ်နောက်တစ်ခု तू ကကိုရီးယား sauce နဲ့အချိုကျော်ထားတာလည်းရှိပါတယ်ဟုတ် taste တော်တော်ကောင်းပါတယ်ဟုတ်ကဲ့ပါဒါကတော့ Wonderland နဲ့ Hiri Land တောက်မှရှိပါတယ်ဟိုချစ်လဲချစ်စရာလည်းအရန်ကောင်းပါတယ်ဆိုင်လေးကအရသာလည်းအရန်ကောင်းပါတယ်လာပြီးတော့မီးစမ်းကြည့်ဖို့ဖိတ်ခေါ်ချင်ပါတယ်ရှင့်ဟုတ်ကဲ့ဆိုင်လေးကလည်းကို့လိုပဲချစ်စရာလေးပေါ့အမွေပေါ့ဆိုင်ပူပူလေးပေါ့ကို့လိုပဲပေါ့စတာနော်အဲအဲ့လိုမျိုးဟိုချစ်စရာကောင်းတဲ့ဆိုင်လေးအေးအေးချဲချဲလေးနဲ့ပေါ့အတွဲတွေလာရင်လည်းကောင်းပါလို့တက်ပုတ်ရိုက်တာလည်းအဲ့လိုချစ်စရာကောင်းတဲ့ဆိုင်လေးအဲ့လိုကိုရီးယားအဲ့လိုဂျပန်တို့ရောက်သွားသလိုပေါ့မျိုးသားစီရောက်သွားသူခံစားရတာပေါ့လူတွေအားလုံးကပေါ့နော်ခုနကဆွေပြောသလိုဒီခောက်ဆွဲကိုမစားရရင်မနေနိုင်အောင်အဲဒီ noodles noodle အောင်မြင်ပါဈေးဆိုင်ခွဲပေါက်မမြောက်ဆိုလည်းဖွင့်လက်နိုင်ပါစေလို့ဆက်စီတောင်းပေးပါတယ်ရှင်